Okay ကျွန်တော်တို့ကဒီ contact form ကို okay ဒီ contact form ကိုကျွန်တော်တို့ကဒီ contact form ကိုကျွန်တော်တို့လည်း edit လုပ်နော်ကိုလိုချင်တာcustomize လုပ်မယ်ဒီရှိတဲ့ edit form ကတော့ကျွန်တော်တို့ template စပြီး install လုပ်တဲ့အခါမှာ original ပါလာတဲ့ contact form ဒီ contact form ကိုကိုလိုချင်တာတွေကို edit လုပ်မယ်အထူးသဖြင့်တော့ဒီ contact ဒီကောင်ဟာတဲ့ special နော်နောက်ဒီ contact get in touch ဒီ field တွေဆိုလို့ရှိရင်ဒါကျွန်တော်တို့ specialty ကျွန်တော်တို့လုပ်ရမယ်အဲ့ဒီကောင်ကိုကျွန်တော်တို့ဘယ်လို edit လုပ်လဲဆိုတော့ကြည့်ကြနော်အဲ့ကြတော့ကျွန်တော်တို့ကအခု WP training ကိုသွားလိုက်မယ် local host WP training ကိုသွားလိုက်မယ်နော် sorry WP training /wp-admin နော် admin ကိုသွားလိုက်မယ်ကိုကွန်ပျူတာကိုသွားလိုက်မယ်ကျွန်တော် login လုပ်မယ်မှာ WP training 1โอเคကျွန်တော်ရောက်လာပြီဆိုလို့ရှိရင်เนาะခုနက local host WP training page ကိုသွားလိုက်ပြီဆိုအပေါ်မှာကျွန်တော်တို့ဒီကောင်ပေါ်လာပြီเนาะဒီ menu bar ပေါ်လာပြီเนาะအဲကြတော့ကျွန်တော်တို့ contact page ကိုသွားလိုက်မယ်အဲကျွန်တော် contact page ထွက်လာပြီ contact page ဒီ page ကိုခုပေါ်နေတဲ့ page ကိုကျွန်တော်တို့ edit လုပ်ပြီအဲကြတော့ကျွန်တော်တို့ edit with Elementor ကိုနှိပ်လိုက်မယ်โอเคဒီကောင်ရလာပြီအဲ့ဒါဆိုလို့ရှိရင်ဒါတွေကိုကျွန်တော်တို့ခါတိုင်းထုံးစံတိုင်းပေါ့ဗျာဒါတွေကိုပြင်နေတယ်ဆိုရင်ကျွန်တော်တို့ပြင်လို့ရတယ်နော်ဒါတွေကတော့ကျွန်တော်သိပြီးသားတွေဖြစ်နေနော်အဲကြတော့ talk to us ဒီမှာဒါတွေကိုပြင်နေတယ်ဆိုရင်ပြင်လို့ရတယ်ဟုတ်တယ်နော်ဒါတွေကတော့ကျွန်တော်ရိုးရိုးဟာတွေပါပဲနော်ဒါရိုးရိုး fee တွေပဲနောက် contact us ပါ talk to us ပါ email phone number address နော်ဒါတွေကျွန်တော်ကထပ်ထည့်ရင်ထည့်လို့ရတယ်ထပ်ထည့်ခြင်းမှာ fee ဒီမှာ fee ထပ်ထည့်ခြင်းဆိုရင်ကျွန်တော်တို့ကဒီကိုလာလိုက်မယ်လာပြီးလို့ရှိရင်ဒီမှာဟိုမှာဆို email ရှိမယ် phone number ရှိမယ် address ရှိမယ်ကျွန်တော်တို့ရဲ့ email phone number address ရှိမယ်နောက်ပြီးကြလို့ရှိရင်ပို့လို့ရတာထပ်ထည့်လို့ရတယ်ပေါ့ဗျာဒီမှာထည့်တာ icon box နော် icon box icon box ကပဲကောင်းပါလိမ့်ခဏလေးနော်
ဟောဒီပါနော်ဒီ icon box သူထည့်တာဒီ icon box အသစ်ထည့်တာသူဟာလေးတဲ့နော်ဒီမှာ click လုပ်လိုက်ရင်ကျွန်တော်ဒီမှာအပေါ်ဆုံးမှာကျွန်တော် edit icon box ဆိုရှိနော် edit icon ဆိုသူထည့်တဲ့ သူထည့်တဲ့ type အမျိုးအစား icon box အမျိုးအစားအဲကျွန်တော်တို့အတူတူထပ်ထည့်မယ်ဆိုပါတော့နော်အတူတူထပ်ထည့်မယ်ဆိုရင်ကျွန်တော်တို့ကဒီကကောင်းသွားလိုက်မယ်သွားလိုက်ပြီးရင်သူအတိုင်းပဲကျွန်တော်က icon general ရဲ့အောက်မှာ image box ရှိတယ် icon box ရှိတယ်နော် icon box ကိုသုံးတာတော့အဲ့ဒီတိုင်းပဲ icon box ကိုထပ်ထည့်လိုက်အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာ icon box ထွက်လာပြီဒီမှာ icon box မှာဆိုတော့ဒီ icon ကိုကျွန်တော်တို့မလိုချင်ဘူးဆိုလို့ရှိရင်ဒီ icon ကို delete လုပ်လိုက်မယ် and this is heading okay talk to us email phone number address so that was the location email phone number address email phone number address ပါထည့်ရင်ဘာလဲ contact person ဆိုလို့ဟိုက contact person ထည့်ပဲဆိုပါစို့ဗျာဒီနေ့အဖြစ်ကျွန်တော်တို့ကပြီးတော့ fee တစ်ထည့်လို့ရတယ်နော် okay ဒါလေးကိုထည့်ကြည့်ပါအောင်နော်စထည့်ကြည့်ပါအောင်ဒါလေးကိုနော်ဒီထိရလာလို့နော် follow လုပ်လို့ရလား follow လုပ်လို့ရလားအဆင်ပြေလား okay ဒီ credit dashboard ကိုကျွန်တော်တို့ resume လုပ်မယ်ဆိုလို့ရှိရင် edit လုပ်ဒီကောင်ကတော့ကျွန်တော်တို့ကဒီ fee တွေကိုကျွန်တော်တို့ကဒါဟိုတစ်ခုချင်းခါတိုင်းထည့်သလိုမျိုးလည်းတစ်ခုထည့်လို့မရဘူးเนาะခုနကသူပြတဲ့အတိုင်းအဲ့ကြကျွန်တော်တို့ဒီမှာဒီကိုလာလိုက်လို့ရှိရင်ဒီမှာဒါ form special form မျိုးစာအဲဒါကြောင့်မလို့ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီကောင်ကို click လုပ်လိုက်ရင် edit the selected form ဒီကောင်ရှိတယ်เนาะ edit the selected form အဲဒီကောင်ကိုနှိပ်ရဒီမှာဆိုလို့ရှိရင်ကျွန်တော်ကဒီ form ကို edit လုပ်ဖို့ရအတွက်ဒီမှာကျွန်တော် special field ပေါ်လာပြီเนาะ special ပေါ်လာပြီဒီမှာဆိုလို့ရှိရင် name ရှိတယ်နောက်ဒီမှာ name fee ရှိတယ် phone number ရှိတယ် email ရှိတယ်နောက် message ရှိတယ်เนาะဒါတွေသူတို့ကနေပြီးကျွန်တော်တို့ကိုလှမ်းပြီး contact လုပ်ချင်တယ်ဆိုလို့ရှိရင်ဒါ contact လုပ်ဖို့ရအတွက်ဒါ form ပေါ့ဗျာเนาะဒါကိုကျွန်တော်တို့ edit လုပ်လို့ရเนาะ edit လုပ်လို့ရတယ်အဲ့ကြတော့ဒီမှာ name ကိုဟိုပါဆိုကြပါစို့ဒီမှာ label ကိုမှာ enter your name ဆိုကြတော့နော် phone number with country code နော် email your email address စသဖြင့်ပေါ့ဗျာနော်နော် message okay message ကျွန်တော်တို့ပြီးတော့ဒီမှာ feed တွေရှိတယ်ဒီ feed တွေရဲ့ကျွန်တော်တို့ကဒီ feed တွေကိုကျွန်တော်တို့ကနေပြီးတော့ဒီ feed တွေကို click လုပ်တယ်ဒီဘက်လာပြီးတော့ edit လုပ်နော်ဒီနေရာဖြစ်ကျွန်တော်တို့ကနေလုပ်လို့ရတယ်နော်ဖောင်ထည့်လို့ရတယ်နောက်ပြီးကြလို့ရှိရင်ဒီမှာ fee အသစ်တစ်ခုထည့်ကြည့်တယ်ဆိုရင်ဒီမှာ add fee ကိုနှိပ်နော် add fee ကိုနှိပ်လို့ရှိရင်ဒီမှာ fee အသစ်ထည့်လို့ရတယ် single line test ရိုးရိုးတာမန် single line ဒါဆိုရင် single line test နော် paragraph test ဒီမှာဆိုရင် message ဒီမှာ paragraph ပြီးဒီမှာ message ဆိုရင်ဒါ paragraph test ပေါ့ဒီ message ကလည်း line တွေအများကြီးဖြစ်တဲ့အတွက် paragraph test နောက် drop down ထည့်လို့ရတယ် multiple choice ထည့်လို့ရတယ်ဥပမာဆိုကြပါစို့ drop down ထည့်မယ်ဆိုပါတော့ drop down ထည့်မယ်ဆိုရင် drop down ကို click လုပ်လာပြီးရင်ကျွန်တော်တို့ဒီမှာထည့်နော် drop down ထည့်မယ် okay ဒီမှာ drop down ရပြီdrop down ရပြီရင်ကျွန်တော်တို့ကဒီ drop down ကိုလိုချင်တာ edit လုပ်မယ်နော် purpose ဟုတ်တယ်နော်
what is the purpose? What is purpose? Okay. And the solution, so there was so there was the website issue, so there was the member registry issue, sale issue, a bit hygiene, plus a bit no broader issue, sales issue, general issue. Okay, ဒါဆိုလို့ရှိရင်ကျွန်တော်က user เนาะကျွန်တော်ဒီကိုလှမ်းပြီးတော့ contact us ကနေပြီးတော့ contact လုပ်ပါဆိုလို့ရှိရင်ကျွန်တော်တို့ကဘာအတွက်ဘာအတွက် contact လုပ်တာလဲဆိုပြီးကျွန်တော်တို့မေးတာပေါ့เนาะ a simple contact form that us okay ဒီနေရာဖြစ်ကျွန်တော်တို့ထပ်ထည့်လို့ရတယ်ထပ်ထည့်ပြီးနောက်ထပ်ပါထပ်ထည့်အောင်အဲဆိုကြပါတော့ multiple choice ကျွန်တော်သူထည့်သလိုပဲ multiple choice multiple choice လို့ drag လုပ်ပြီးဒီမှာထည့်မယ်ထည့်ပြီးလို့ရှိရင်ဒါတွေကိုကျွန်တော်တို့လည်း edit လုပ်မယ် multiple choice your professional IT finance engineer IT finance engineer admin manager so ဖြစ်နော်ကျွန်တော်ကဒါတွေထည့်လို့ရနော်ဒါဆိုရင်ကျွန်တော်ဖောင်ထဲမှာလိုအပ်တာတွေထည့်မယ်ထည့်ပြီးလို့ရှိရင်ဒါတွေကိုကျွန်တော်တို့နေပြီးတော့fee တွေကိုကျွန်တော် order လုပ်လို့လည်းရတယ်နော် fee တွေကို order လုပ်ချင်တယ်ဆိုရှင်ဆိုကြတော့ email ရဲ့အရင်လာကြတယ်ဆို email ကို drag လုပ်ပြီးအပေါ်မှာထည့်နော်အဲ့လိုပဲ your professional voice purpose ကိုအပေါ်မှာထားခြင်းဒါလေးကို drag လုပ်ပြီးတော့ဒီမှာထည့်နော်ဒီနေရာဖြစ်ကျွန်တော်တို့ form okay fee တွေကိုကျွန်တော် reorder လုပ်လို့ရနော် okay အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ form ကဒီတိုင်းရှိနေပြီနော် that to use it put that to us okay ဒီနေရာပြထည့်မယ်ထည့်ပြီးလို့ရှိရင်ကျွန်တော်တို့ကsettings ကိုတော့ကြည့်ရင်ဒီမှာgeneral submit now ငါ submit button လေးခုနကျွန်တော်ဟိုထဲမှာ button လေးရှိတယ် submit လုပ်ဖို့ရတဲ့ button လေးရှိတယ်အဲ့ button လေးရဲ့နာမည်ပေါ့နော်ဒီမှာ submit now လို့ထားမယ် submit button process send ကျွန်တော် send လုပ်လိုက် okay send ဆိုပြီးတော့ submit လုပ်လိုက်တဲ့အခါမှာပေါ်လာတဲ့ button ရဲ့
button ပေါ်မှာ border processing လုပ်နေတဲ့အချိန်မှာ send လုပ်တဲ့အချိန်မှာရှိတဲ့ text ပေါ့နော် send ဒီကျွန်တော်ပို့လိုက် okay အဲ့ဒါဆိုရင် okay sending notification generate okay notification အဲ့တော့ set လိုက်တဲ့အခါမှာ set လုပ်တဲ့အခါမှာဘာလုပ်မလဲဆိုပြီးတော့ကျွန်တော်တို့ပြောလိုက်နော် set လုပ်တဲ့အခါမှာဘာလုပ်မလဲလို့ပြောလိုက်နော် set လုပ်လိုက်တဲ့အခါမှာကျွန်တော်တို့က notification ကိုဘာလုပ်လဲ notification are email sent from a form is submitted အဲ့ဒီ form ကနေပြီးတော့ခုန send လုပ်လို့လည်းရှိတော့ပြီးတော့ကျွန်တော် notification email ပို့မယ်နော် email ပို့မယ်အဲ့ဒီ email ပို့ရဆိုလို့ရှိရင်နော် email ပို့ရဆိုလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဘာ fee တွေထည့်ပြီးတော့ဘာ fee တွေထည့်ပြီးပို့မလဲနော်ဒီမှာမထည့်တဲ့ပို့ဒါထည့်တဲ့ fee တွေပေါ့နော် email ထဲမှာပါမယ် fee တွေပေါ့နော်ဒါ reply လို့ရှိရင်ဒီမှာ form မဟုတ်နဲ့ခုနကကျွန်တော်တို့ထည့်လိုက်တဲ့ form တွေပါမလားဘူးနော်ခုနကကျွန်တော် add လုပ်တဲ့ form တွေလို့ထပ်ထည့်ရရင်ကောင်းမင်းရော form ထည့်လို့မရဒါကကျွန်တော်တို့ကဒီ message ကပေါ်တာခုလောလောဆယ်တော့ကျွန်တော်တို့ကဒီ form က active မဖြစ်ဘူးပြနော်ကျွန်တော်တို့ email ပို့လို့မရဘူး။ဘာကြောင့် email ပို့လို့မရလဲဆိုတော့ကျွန်တော်တို့ကကျွန်တော်တို့ရဲ့ offline မှာနော် offline မှာကျွန်တော်တို့ကဒီမှာ Mercury ဆိုတဲ့ mail ရှိတယ်နော် mail server ရှိတယ်အဲ့ဒီ mail server ကိုကျွန်တော်တို့ properly configure မလုပ်တဲ့အတွက်ကျွန်တော်တို့ထည့်လို့မရဘူးနော်နောက်ပိုင်းအဲ့ဒီခါကိုနောက်ပိုင်းကျွန်တော်တို့ online လုပ်တဲ့ခါကျမှကျွန်တော်တို့ထပ်ပြီးကြည့်မယ်နော် reply to နော်ဒါပဲဒီ form ကိုပို့လိုက်တဲ့အခါမှာနော်ဒီ form ကို reply လုပ်လို့ရှိရင်ဘယ်ကောင်ကို reply ဘယ် address ကို reply လုပ်လဲဆိုတာပြောတော့နော်ဒီမှာဆိုရင်ကျွန်တော်တို့က send to email address fee 1ကကျွန်တော် send to email address ဖြစ်တဲ့အတွက်နော်ဒီ form ကိုဒီ fee ကိုပို့မယ်လို့ပြောတာနော် edit message ဟောဒီမှာတော့sorry ဒါဒီ for okay send to ပဲ address ကိုပို့မယ် subject line ကဘာပေါ်မလဲsubject line ကဒီမှာကျွန်တော်တို့ကဆိုတော့ WP training W training feedback form ပေါ့နော်ဒါကျွန်တော်တို့က email subject line နောက်ပြီးရင် from name ဘယ်ကပို့တာလဲဆိုပြီးတော့ပေါ်မယ်ဒါမှဆိုလို့ရှိရင် WP training ကပို့တာပါဆိုပြီးကျွန်တော်တို့ပြောမယ်နော် email address က from ဘယ် email address ကနေပို့တာလဲဆိုတော့ပြောနော်အဲ့ဒီ email ထဲမှာပါတဲ့ကောင်တွေကပါလို့ဆိုတော့ reply to ဒီ fee ကို reply လုပ်လိုက်ဒီ email ကိုသူတို့ပို့လိုက်တဲ့ email ကို reply လုပ်လိုက်လို့ရှိရင်ဘယ် address ကိုပြန်မလဲနော်သူတို့ပို့တဲ့ address ကိုပြန်ပေါ့နော်ဒီမှာသူတို့ပို့တဲ့ address ကိုပြန်မယ်နောက်ပြီးကြလို့ရှိရင်နောက်ပြီး email message နော် email message ကဘာတွေပါမလဲကျွန်တော်တို့ receive လို့ရတဲ့ email ပါဒီ fee တွေပါမယ်နော် all fees လို့ပြောတဲ့အတွက် fees တွေအကုန်လုံးပါမယ်နော်
Okay နားလည်လားမသိဘူးဒီ phone နားလည်လားဗျာ Okay နားလည် Okay ပါဟုတ်ပြီရတယ်ဆရာ ရတယ်နော် Okay ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဒီ phone ကိုကျွန်တော် save လို့ပြောလိုက်မယ် Okay save လုပ်ပြီးသားပြီ save လုပ်ပြီးသားရင်ကျွန်တော်တို့ကOkay ဒီကပဲဖွင့်လိုက်ပါနော် group trainee ဒီကောင်ကိုသွားလိုက်မယ် Okay ဒီမှာကျွန်တော်တို့ contact ကိုနှိပ်လိုက်ရင် Okay ကျွန်တော်တို့ရဲ့အသစ်ထည့်ထားတဲ့ fee တွေကျွန်တော်တို့ပေါ်လာနော်ပေါ်လာပြီဒါ submit က submit now ဒီမှာ submit now လို့ထည့်ထားတယ်ဒါ submit ပတ်တယ်နော် submit now လို့လိုက်ရှင်နော် send ဆိုပြီးပေါ်လာမယ် Okay ဒါဆိုရင်သူက send လုပ်လိုက်ပြီဆိုပြီးပြောတယ်တကယ်တမ်း send လုပ်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကခုနကကျွန်တော်တို့ရဲ့ဒီ admin mail ပေါ့နော်ဘယ်ကို send လုပ်မှာလဲတော့ send to email address ကကျွန်တော် admin mail ကို send လုပ်မယ်လို့ပြောတယ် admin mail ကိုရောက်တာပါနော်ကျွန်တော်တို့ရဲ့ admin ကဘာလဲဆိုတော့ကျတော့ဒီမှာ setting ကိုသွားကြည့်ရင် setting general ကိုသွားကြည့်ရင်ဒီမှာနော် admin registration email address zotonid@gmail.com ထည့်ထားတယ်ဒါဆိုလို့ရှိရင်အဲ့ခုနက contact form က contact လုပ်လိုက်လို့ရှိရင် zotonid@gmail.com ကိုရောက်သွားမှာနော်အခုတော့ကျွန်တော်တင်မရောက်ဘူးတင်တယ်နော်ဘာကြောင့်လဲဆိုတော့ကျတော့ကျွန်တော်ရဲ့ email server on ထားတဲ့အတွက်ဘာလို့မရောက်နော်ဘာလို့မရောက်ဘူးလေနော်တကယ်လို့ကျွန်တော်တို့ရဲ့ SAM မှာသွားပြီးတော့ online တော့ရမလားမသိတော့ဒီမှာ Mercury ကိုကျွန်တော် online Mercury ကို online ပြီးလို့ရှိရင် Mercury ရဲ့ email server ဗျာနော် Mercury ကို online ပြီးရင်ကထပ်ပြီးတော့ send လုပ်ကြည့်မယ်ဆိုတော့ Okay ဒါဆိုရင်ရောက်ပြီလားလို့စမ်းကြည့်တော့မရောက်ဘူးကျွန်တော်တင်နေအာ Okay မရောက်ဘူးပြပို့လို့မရောက်ဘာလို့ကျွန်တော်ထင်တယ်ဒီ email server ကိုကျွန်တော်ဒီ Mercury email server ကိုကျွန်တော်တို့ထပ်ပြီးတော့ configure လုပ်ဖို့လုပ်မယ်ထင်တယ်နော် configure လုပ်ဖို့လုပ်မယ်အဲကြတော့ဒါတော့ထားလိုက်ပါတော့နော်ကျွန်တော်တို့ဒီကောင်ကိုဒီတိုင်းပဲထားခဲ့လိုက်
Okay ဒီနေ့အဖြစ်ကျွန်တော်တို့ကျွန်တော် contact us မှာကျွန်တော် form တွေကို customize လုပ်လို့ရတယ်ဗျာနော် Okay လားအခုချိန်ထိ okay လားဗျာ Okay ရှင်းပြရပါတယ်ဆရာ ဟုတ်လား Okay ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်အခုဒီကောင်ကတော်တော်လေးအဆင်ပြေသွားပြီအဲ့ဒီကြတော့ကျွန်တော်တို့ခဏနားထားလိုက်မယ်နားထားလိုက်ပြီးကျွန်တော် e-commerce ရရှိကိုကျွန်တော် e-commerce ဘက်ကိုဆက်ပြီးသွားအောင်သို့တော့ e-commerce ဘက်ကိုဆက်မသွားခင်မှာ e-commerce ဘက်ကိုဆက်မသွားခင်မှာဒီဟာလေးကိုကျွန်တော်တို့ assignment နော်ဒါလေးကိုကျွန်တော် tutorial or assignment လုပ်ချင်တယ်နော် assignment လုပ်ကြအောင်ဆိုတော့ဒါကို assignment လုပ်ဖို့ရအတွက်ကျွန်တော်တို့ group assignment လုပ်အောင်ဗျာနော်ကျွန်တော် group assignment လုပ်အောင် group assignment ကို offline မှာဆိုရင်တယောက်လို့ထားတာတယောက်ကြည့်ရတာအဆင်မပြေဘူးအဲ့ကြတော့ online မှာကျွန်တော်တို့ group assignment လုပ်အောင်နော် online မှာ group assignment လုပ်အောင်ဆိုတော့ကျွန်တော်တို့ခုဒီ share နဲ့စပြီးတော့ကျွန်တော်တို့အခု offline မှာကျွန်တော်တို့ကိုစမ်းနေတာတွေကို offline မှာစမ်းလို့ရတယ်နော်အခုဒီတိုင်းပဲစမ်းလို့ရတယ်တကယ်လို့ဒီ assignment နဲ့ပတ်သက်တဲ့ဟာကျွန်တော်တို့ group project နဲ့ပတ်သက်တဲ့ group assignment နဲ့ပတ်သက်တဲ့ဟာကိုကျွန်တော်တို့ online မှာလုပ်မယ်နော် online မှာလုပ်မယ်အဲ့ကြတော့okay နော်အဲ့ဒီကြတော့ကျွန်တော်က assignment ကိုကျွန်တော်ရဲ့စိတ်ကူက assignment ကိုကျွန်တော်ရဲ့ assignment ဒီတကယ်တမ်းprofessionally နော်တကယ်တမ်းကျွန်တော်တို့အသုံးပြုလို့ရတဲ့ assignment တစ်ခုကျွန်တော်စိတ်ကူးတယ်ဆိုကြပါစို့အခုကျွန်တော်တို့အခုလောလောဆယ်လူကနည်းသွားပြီဖုန်းလည်းပျောက်သွားတယ်မလည်းပျောက်သွားတယ်ကျန်တဲ့လူတွေလည်းကျွန်တော်နည်းနည်းထပ်ပြီးတော့ contact လုပ်ပြီးတော့သူတို့ project ကို join မှာလားဆိုတော့ကျွန်တော်ထပ်ပြီးမေးဦးမယ်နော်မေးပြီးလို့ရှိရင်သူတို့ join မယ်ဆိုလို့ရှိရင်ကျွန်တော် assignment ကိုကျွန်တော်တို့ group assignment group project ပေါ့နော်ဒီ group project ကိုတကယ်တမ်း on လို့ရတယ်တကယ်တမ်းအလုပ်ဖြစ်မဲ့ website တစ်ခုပေါ့ဗျာ website တစ်ခုကျွန်တော်လုပ်ကြရင်ကောင်းမယ်လို့စိတ်ကူးရတယ်အားလုံးဘယ်လိုသဘောရတယ်ကျွန်တော်စဉ်းစားတာကတော့ဥပမာဆိုကြပါစို့စင်ကာပူမှာအခုဆိုလို့ရှိရင်စင်ကာပူမှာပစ္စည်းတွေပေါ့မြန်မာပြည်ပစ္စည်းတွေမြန်မာပြည်အစားအသောက်တွေရောင်းတယ်ပေါ့နော်မြန်မာပြည်ပစ္စည်းတွေအစားအသောက်တွေရောင်းတယ်နော်ဒီရောင်းတဲ့အဲ့ဒါဆိုရင်ကျွန်တော်တို့ကနေပြီးတော့စီးပွားရေးတစ်ခုလုပ်မယ်နော်စီးပွားရေးတစ်ခုလုပ်မယ်နော်ကျွန်တော်တို့ကဒီ website တစ်ခု online ကျွန်တော်ကအခု e-commerce website လုပ်မယ်ဆိုတော့ e-commerce website တစ်ခုကျွန်တော်တို့ကထောင်ပြီးလို့ရှိရင်ကျွန်တော်ကပစ္စည်းတွေတင်ပြီးရောင်းမယ်ဆိုပါစို့ဗျာသူများတွေရောင်းနေတဲ့တခြားရောင်းနေတဲ့လူတွေကိုလည်းခေါ်ပြီးတော့ invite လုပ်ပြီးတော့လေကျွန်တော်တို့ကရောင်းမယ်စင်ကာပူအတွက်ကျွန်တော်တို့မြန်မာပစ္စည်းတွေနော်မြန်မာပစ္စည်းတွေရောင်းတဲ့နောက် e-commerce website တစ်ခုကျွန်တော်တို့လုပ်မယ်ဆိုပြီးတော့စိတ်ကူးတယ်ဆိုပါနော်စိတ်ကူးမယ်အဲ့ကြကျွန်တော်တို့ကအဲ့ဒီကောင်အတွက်ကျွန်တော်တို့ကနေပြီးတော့ website စပြီးတော့ဒီ e-commerce website တစ်ခု design လုပ်တဲ့ assignment ကျွန်တော်တို့လုပ်ကြည့်အောင်တကယ်လဲအဲ့ဒါကိုတကယ်တမ်းစင်ကာပူမှာindividually ကျွန်တော်တို့food ရောင်းနေတဲ့လူတွေတို့ပစ္စည်းရောင်းနေတဲ့လူတွေတို့ဆိုင်တွေလည်းအများကြီးနော်ဆိုင်တွေလည်းအများကြီးfood တို့ဟိုရောင်းနေတဲ့လူတွေFacebook တို့ဘာလို့မှာကျွန်မဘာရောင်းနေမှာလဲမိုးဟင်းကားရောင်းနေမှာလဲကျွန်မငါ6ရောင်းနေမှာလဲကျွန်မငပိရောင်းနေမှာလဲပဇွန်ကြောက်ရောင်းနေမှာလဲအကျော်ရောင်းနေမှာလဲနန်းကြီးတို့ရောင်းနေမှာလဲစသဖြင့်ပေါ့နော်ဗမာပြည်ကချက်တယ်ဗမာပြည်ကနေချက်ပြီးတော့လေတချို့တွေနော်စီးပွားရှာကျင်တဲ့လူတွေအသေးစားစီးပွားလေးတွေပေါ့နော်ရှာကျင်တဲ့လူတွေလည်းပစ္စည်းချက်ပို့တာလို့ဒါမှမဟုတ်အကြီးစားစီးပွားရှာတဲ့ဥမာဆိုတော့တနုပြူတို့ဒေါ်စောကြီးတို့ဘာလို့စပြီးပစ္စည်းတွေရောင်းတာတို့ဒါမျိုးရောင်းတာတွေရှိတယ်အဲ့ဒီရောင်းတာတွေကို individual ရှိပေမဲ့နော်စင်ကာပူမှာတကယ်တမ်းလူတွေအများတင်ပြီးရောင်းလို့ရတဲ့တကယ်တမ်း website ကျွန်တော်ဒီမှာမရှိဘူးဖြစ်နေနော်တကယ်တမ်းလူတွေအများကြီးကြိုက်တဲ့လူတင်ပြီးရောင်းလို့ရတဲ့ website မရှိဘူးဖြစ်တယ်ကြတော့အဲ့ဒါကိုကျွန်တော်တို့ကအဲ့ဒီ business ကိုဆိုကြပါစို့ကျွန်တော်တို့လုပ်မယ်
နော်အဲ့ဒီ business ကိုလုပ်မယ်အဲ့ဒီ business ဆိုကျွန်တော်တို့ website ကို design လုပ်မယ် design လုပ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီပစ္စည်းရောင်းရင်တဲ့လူတွေကိုဒီပေါ်မှာ welcome လုပ်ပြီးလို့ရှိရင်ကျွန်တော်ဒီပေါ်ခေါ်တင်မယ်ခေါ်တင်ပြီးလို့ရှိရင်သူတို့ကိုတော့ပစ္စည်းတွေတင်ပြီးရောင်းနိုင်ပါတယ်ဆိုကျွန်တော်တို့ကရောင်းဟိုသူတို့ကိုပေးရောင်းမယ်နော်ပေးရောင်းမယ်ပေါ့အဲ့ဒါမျိုးကျွန်တော် e-commerce website တခုကျွန်တော်တို့လုပ်ကြည့်အောင်နော်လုပ်ကြည့်အောင်လုပ်ကြည့်လို့ကျွန်တော်တို့ဒီအဆင်ပြေတဲ့ website တခုရလာတယ်ဆိုလို့ရှိရင်တကယ်တော့ business လုပ်လို့ရတယ်နော်အဲ့ဒီ business ကြီးမှာတော့လုပ်ကောင်းတဲ့ business တခုပဲအဲ့ကြကျွန်တော်တို့အဲ့ဒီ business ကိုစပြီးတော့ run ကြည့်ပဲပေါ့ဗျာအားလုံးအခုဒီမှာရှိတဲ့ project member တွေအကုန်လုံးကိုယ်ဆိုင်ရာတော့တာဝန်တွေထားပြီးလို့ရှိရင်အဲ့လို project တခုတကယ်တမ်းစီးပွားရေးကျွန်တော်တို့ run ကြည့်ကြမယ်နော်အဲ့ကြကျွန်တော်တို့ရဲ့ training ကနေပြီးတော့ training အဆင့်တော့မဟုတ်တော့ဘူးပေါ့အဲ့ဒါဆိုရင်ကျွန်တော်ဒီ assignment ကနေပြီးတော့တကယ်တမ်းစီးပွားလုပ်လို့ရတဲ့ website တခုဖြစ်သွားအောင်ကျွန်တော်တို့စပြီးတော့ကျွန်တော်လုပ်မယ်လုပ်ပြီးလို့ရှိရင်တကယ်တမ်းဖြစ်လာပြီဆိုလို့ရှိရင်တကယ်တမ်းစပြီးတော့ကျွန်တော်တို့စီးပွားရေးလုပ်ကြည့်မယ်ဘယ်လိုသဘောရတော့အဲ့လိုမျိုးစီးပွားရေးမျိုးလုပ်ချင်ကြလားလုပ်ချင်ပါတယ်ဆရာလုပ်ချင်တယ်နော်ကိုမင်းမောကိုမြတ်မောကလုပ်ချင်လားလုပ်ချင်တယ်နော်ဟိုတကယ်တမ်းအများကြီးအလုပ်ဖြစ်နိုင်တယ်ဒီ business တွေလေတကယ်တမ်းကျွန်တော်တို့ဒီ group နေနဲ့မှာဆိုကြပါအခုကျွန်တော်တို့အခုရှိတာကျွန်တော်ဒါ project ဆိုရင်ကျွန်တော်လည်းပေါ့ဗျာ9ယောက်ရှိမယ်အဲ့တော့ကိုရန်လည်းအခုထွက်သွားတယ်ဘာကြောင့်လဲဟိုဗျာ line မြင်ကြတာလို့ကိုရန်တင်းရဲ့မမော်ရဲ့မခိုင်တနာလင်းရဲ့တက်နေတဲ့လူတွေနောက်ပြီးကြလို့ရှိရင်ကိုနိုင်ထွန်းတို့ဘုံဘဦးကလောကတို့ပြန်ပြီးဆက်သွယ်ပြီးလို့ရှိရင်ဒီ group ကျွန်တော် group project ဒါမဲ့လုပ်ပြီးလို့ရှိရင်ကျွန်တော်တို့ကနောက်တယောက်တာဝန်တစ်ခုစီပေးပြီးလို့ရှိရင်ဥမာဆိုကြပါစို့တယောက်တာဝန်တစ်ခုစီပေးပြီးလို့ရှိရင်ဥမာဗမာပြည်ရဲ့ပစ္စည်းတွေဒီလှမ်းပို့ပြီးတော့ဗမာပြည်ရဲ့ပစ္စည်းတွေဥမာဆိုကြပါစို့လွယ်မှာမုံရွာမှာပစ္စည်းမုံရွာမှာရှိမှာပဲတွေတို့မုံရွာမှာရှိတဲ့မုံရွာ product တွေပေါ့ဆိုကြပါစို့မုံရွာဝက်ဝူကြောင်းတို့အဲ့ဒါမျိုးပေါ့မုံရွာမှာရှိတဲ့စောင်းတွေတို့မုံရွာမှာရှိတဲ့အဲ့လို product တွေပေါ့မုံရွာနဲ့ဆိုင်တဲ့ product တွေကိုယ်တိုင်လည်းဒါမှမဟုတ်လို့ရှိရင်အဲ့ဒီမှာရှိတဲ့ shopping center မှာရောက်နေတဲ့အမှလွယ်ဆိုကြပါစို့ ocean မှာရောက်နေတဲ့ပစ္စည်းတွေကိုကျွန်တော်တို့ပစ္စည်းအမျိုး90ပစ္စည်းအမျိုး100ကျွန်တော်တို့ကနေပြီးတော့ကျွန်တော်တို့ရဲ့ online website မှာတင်ပြီးတော့ကျွန်တော်တို့ရောက်မယ်ရောက်ပြီးလို့ရှိရင်တင်ပြီးရောက်မယ်အဲ့ဒီကနေပြီးတော့ဆိုကြပါတော့ရန်ကုန်မှာရှိတဲ့လူအမှမတ်တန်တို့ဟုတ်လားဒါမှမဟုတ်ရင်ဟိုကိုရန်လင်းတို့ကနေပြီးတော့အဲ့ဒီကိုပစ္စည်းတွေဝယ်ပြီးပို့မယ်ကိုမျက်မှောက်ကောင်ကဘယ်မှာနေတာတော့ဟုတ်ကဲ့အခုဒိုးဝဲမှာခင်ဗျရန်ကုန်မှာလားဒိုးဝဲမှာပါရန်ကုန်မှာလားဒိုးဝဲမှာပါဆရာဒိုးဝဲမှာပါဆရာဒိုးဝဲမှာဟုတ်ပြီအဲ့ဒါဆိုရင်ဒိုးဝဲဆိုတော့ဒိုးဝဲမှာပါခင်ဗျဒိုးဝဲမှာနော်ဟုတ်ကဲ့โอเคအမဆိုတဝဲရပစ္စည်းတွေဟာဆရာကြီးကျွန်တော်တို့တဝဲရနေပြီးတော့အမတဝဲပစ္စည်းတွေဆိုရင်နာမည်ကြီးတယ်လေဒီမှာဟုတ်လားနော်ပိတ်တို့တဝဲတို့ဘက်ကနေငါပြီးငါ6ပစုံကြောက်ဆက်ပြန်ပေါ့ဗျာနော်တဝဲရပစ္စည်းတွေကျွန်တော်အမျိုး20လောက်အမျိုး30လောက်ကျွန်တော်ဒီမှာပို့ပေးလို့ရတယ်ပို့ပေးလို့ရတယ်ဒီမှာရှိတဲ့အမ market industry တို့မမော်တို့ကနေပြီးတော့စိတ်ဝင်စားတဲ့လူတွေအခြားလဲစိတ်ဝင်စားတဲ့လူတွေဒီမှာကျွန်တော်တို့ကနေပြီးတော့ online မှာတင်ပြီးတော့ဒီမှာဟိုပေါ့stock ထားပြီးတော့ရောင်းရင်လည်းရတယ်နော်တကယ်လို့နောက်ပိုင်းဟိုဖြစ်တဲ့ပစ္စည်းတွေဆိုလို့ရှိရင်လည်းအယောင်သွက်တဲ့ပစ္စည်းတွေဆိုရင်လည်း stock ထားပြီးတော့ရောင်းမယ်တကယ်လို့အယောင်မသွက်တဲ့ပစ္စည်းတွေဆိုလို့ရှိရင်လည်းမှားလိုက်မှဟိုကနေပြီးတော့လှမ်းပို့မယ်ဒါမျိုး business ကိုကျွန်တော်တို့တကယ်တော့ဒီလိုမျိုး website တခုရှိတယ်ဆိုရင်အဲ့လို business ကိုကျွန်တော် run လို့ရတယ်နောက်ပိုင်းကျလို့ရှိရင်တော့ကျွန်တော်စိတ်ကူးတာကတော့business သမားတွေပေါ့လေတကယ်တမ်းကျွန်တော်တို့က maybe logistics နဲ့ဒီ website နဲ့ administration ကိုတာဝန်ယူပြီးတော့ဒီလိုမျိုးပစ္စည်းရောင်းနေတဲ့လူကိုဥပမာဆိုကြပါတော့ကိုမျက်မှောက်ကောင်ကတဝယ်မှာရှိတဲ့ store site တခုကိုcontact လုပ်လိုက်ပြီဟုတ်လား contact လုပ်လိုက်ပြီးလို့ရှိရင်အဲသူတို့ store site ကနေပြီးတော့ပစ္စည်းတွေကျွန်တော်ဒီလိုတင်ရောင်းတယ်ခင်ဗျားတို့တင်ရောင်းမလားတင်ရောင်းမယ်ဆိုလို့ရင်ကျွန်တော်တို့ကနေပြီးတော့ပို့ပေးတာတော့ဟိုမှာရောင်းပေးတာတော့လုပ်မယ်ဆိုလို့ရှိရင်နော်ခင်ဗျားတို့ပစ္စည်းကအခုရောင်းနေတာရဲ့မှာဆိုကြပါတော့ပို့က plus ကျွန်တော်တို့ရဲ့ administration က20% 30%နော်ဒါမျိုးတင်ပြီးတော့ကျွန်တော်တို့ရောင်းမယ်ဆက်ဖြင့်ကျွန်တော်တို့ကဒီလိုမျိုး business နော် business မှာလည်းနောက်ပိုင်းချိတ်ပြီးတော့တကယ်တမ်း
commercial လုပ်တော့မယ်ဆိုရင်တော့အခုလောလောဆယ်တော့ကျွန်တော်တို့ကဒီ site design ကိုပဲအရင်ဆုံး site design နဲ့ဒီဟိုပါပဲဟိုsite design ပေါ့လေ site design နဲ့ strategy ကိုပဲကျွန်တော်တို့အရင်စဉ်းစားတာပေါ့နော်စဉ်းစားပြီးလို့ရှိရင်နောက်ပိုင်းဒီ business တကယ်တမ်းလုပ်မယ်ဆိုရင် kick off လုပ်မယ်ဆိုရင်တော့ဒီလို product တွေနော်ဘယ်လိုစုဘယ်လို gather လုပ်မလဲဒီဘက်မှာဘယ်လိုရောင်းမလဲဒီဘက်မှာဘယ်လို deliver လုပ်မလဲပေါ့နော်အဲ့ဒီဘက်မှာရှိတဲ့လူကအဲ့ဒီဘက်ကတာဝန်ယူဒီဘက်မှာရှိတဲ့လူတွေကဒီဘက်ကတာဝန်ယူပြီးလို့ရှိရင်ကျွန်တော်တို့နော်ဟိုစီးပွားရေးလုပ်လို့ရတယ် kick off လုပ်လို့ရတယ်နော်အဲ့ကြတော့အဲ့ဒီစီးပွားရေး commercial ဘိုင်းကိုခဏထားပေါ့ဗျာ commercial ဘိုင်းဘယ်လိုလုပ်ကြမလဲဆိုတာခဏထားကျွန်တော်တို့ရဲ့စိတ်ကူးကိုအရင်ဆုံးအကောင့်တွေပုံနော်ကျွန်တော်တို့ရဲ့စိတ်ကူးကဘာလုပ်မလဲဆိုတော့ခုနပြောသလိုပဲဗမာပြည်မှာရှိတဲ့ product တွေနော်စင်ကာပူမှာလာပြီးတော့စင်ကာပူကိုယူပြီးတော့ရောင်းမယ်နော်အစားအသောက်တွေရော product တွေရောရောင်းမယ်ရောင်းပြီးရင်ကျွန်တော်တို့ဒီအဖွဲ့ကနေကျွန်တော်တို့ဒီအဖွဲ့ဒီ business group ဖြစ်သွားမယ်စီးပွားရှာမယ်နော်အဲ့ဒီအတွက်ကျွန်တော်တို့ website တစ်ခုလုပ်မယ်ဆိုနော်အဲ့ဒါအတွက်ကျွန်တော်တို့ website တစ်ခုလုပ်မယ်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအစားအသောက်တွေလည်းရှိမယ်အဝတ်အထည်တွေလည်းရှိမယ်အသုံးဆောင်တွေလည်းရှိမယ်အစားအသောက်တွေမှာလည်းဟို dry product တွေရှိမယ်နော်ဟိုပေါ့နောက်ပြီးကြလို့ရှိရင်ကျွန်တော်တို့ဟိုချက်ဟိုလက်ငင်းချက်ပြီးတော့ရောင်းတဲ့ဟာတွေရှိမယ်စသဖြင့်ပေါ့နော် category တွေအများကြီးရှိမှာပေါ့ဗျာ category တွေအများကြီးရှိမယ်နော်အဲ့ဒီလိုမျိုး website တခုကျွန်တော်တို့ create လုပ်ကြမယ်နော် create လုပ်ပြီးလို့ရှိရင် create လုပ်လို့ကျွန်တော်တို့ဘာလို့စမ်းကြည့်လို့အဆင်ပြေတယ်ဟဲ့ဆိုရင်အဆင်ပြေပြီဟဲ့ဆိုလို့ရှိရင်ကျွန်တော်တို့ commercial သမားတွေ business သမားတွေကို invite လုပ်ပြီးလို့ရှိရင်ကျွန်တော်တို့မှာဒီလို website တစ်ခုရှိပါတယ်ခင်ဗျားတို့ပစ္စည်းတွေရောင်းမလားဆိုရင်ကျွန်တော်တို့ရောင်းနေတဲ့လူတွေအများကြီးရှိမှာပဲဟုတ်တယ်နော်ရောင်းနေတဲ့လူတွေအများကြီးရှိမှာပဲเนาะအဲ့ဒါတွေကိုကျွန်တော်တို့က Facebook ကနေပြီးတော့အဲ့ဒီမှာကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ဒီမှာဟို online မှာ digital marketing course တွေရှိတယ်เนาะကျွန်တော် digital marketing course เนาะ digital marketing ဘယ်လိုလုပ်မလဲဆိုတော့ကြည့်ပြီးရင်ကျွန်တော်တို့ digital marketing လုပ်မယ်အဓိကကတော့ကျွန်တော်တို့မြန်မာ society ကတော့ဟိုအဓိကတော့ Facebook ကအဓိကပဲအဲကျွန်တော် Facebook နဲ့ကျွန်တော်တို့ရဲ့ website ကို Facebook နဲ့ join ပြီးလို့ရှိရင်ဘယ်လို marketing လုပ်မလဲပေါ့နော်ဘယ်လို marketing လုပ်မလဲဆိုတာကျွန်တော်တို့ဆက်ပြီးလုပ်လိုက်လို့ရတယ်နော်အဲ့ဒီလိုမျိုးအဲ့ဒီလိုမျိုး business model အတွက်ပေါ့နော်အဲ့ဒီလို business model အတွက်ကျွန်တော်တို့ website စပြီး website ကိုကျွန်တော် assignment ကိုစပြီးပြိုးပြီးလုပ်အောင်အခုစပြီးပြိုးတဲ့ assignment ကတော့ဒါဒီ design assignment ပဲ design assignment စပြီးပြိုးပြီးလုပ်မယ်နောက်ပြီးတော့ဒီ assignment design assignment ပြိုးပြီးတော့လို့ရှိရင်ကျွန်တော်တို့ကdesign assignment ပြိုးပြီးတော့လို့ရှိရင်ကျွန်တော်တို့ကshopping နော် e-commerce တွေဟို e-commerce တွေ product တွေပါလေမပါသေးဘူးเนาะ product creation တွေပါလေမပါသေးဘူးအဲကြလာပြီးလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ product creation တွေ shopping အတွက်ကျွန်တော်တို့ shopping အတွက် training ဆက်ပြီးသွားမယ် shopping အတွက် training တော့တက်လာလောက်ဆက်သွားမယ်ဆက်သွားပြီးလို့ရှိရင်ကျွန်တော်ဒီ project ကိုစပြီးတော့ kick off လုပ်လို့ရပြီ okay စိတ်ဝင်စားလားစိတ်ဝင်စားပါလေဆရာစိတ်ဝင်စားနော်စိတ်ဝင်စားပါ okay marketing ဆိုရစိတ်ဝင်စားလားစီးပွားရေးလုပ်အောင်ကျွန်တော်တို့နော်တကယ်တမ်းကဒီကောင်းကိုသေချာလုပ်ပဲဆိုရင်တကယ်တမ်း big business ဖြစ်နိုင်တယ်နော် big business ဖြစ်နိုင်တယ်ဒါကကျွန်တော်တို့ကအခုဟို sing to မြန်မာပဲရှိသေးတယ်နောက်ပိုင်းကျလို့ရှိရင်ဟိုမြန်မာပြည်ဘက်မှာလည်းဒီလို e-commerce ကိုလုပ်မယ်ဆိုလို့ရှိရင်ဟိုဗမာပြည်အောင်ပွဲရသွားပြီဆိုလို့ရှိရင်အားလုံးငြိမ်းချမ်းသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကနေပြီးတော့လုပ်လို့ရတယ်နော်အခုလောလောဆယ်တော့ကျွန်တော်ကမြန်မာပြည်ကနေစင်ကာပူတွေမကဘူးပေါ့ဗျာကျန်တဲ့ထိုင်းတို့မလေးရှားတို့လည်းအများကြီးထက်ချေလို့ရတယ်နော်သို့သောထားပါတော့နော်မြန်မာပြည်ကနေမြန်မာပြည်မှာရှိတဲ့ပစ္စည်းတွေစင်ကာပူမှာကျွန်တော်တို့သိပြီးတော့ရောင်းမယ်အဲဒီမှာ online တင်ပြီးတော့ရောင်းမယ်နော်ကိုယ်တိုင်လေးရောင်းမယ်နောက်ပြီးကြလို့ရှိရင်တခြား individual အခုငပိကချောက်ရောင်းနေတာတွေတို့အစားအသောက်ရောင်းနေတာတို့လူတို့ဆွဲကြီးတို့စပြီးရောင်းနေတာတွေတို့ကျန်တဲ့ company တွေကဆိုကြပါစို့ဟိုဗါလေအမှရွှေပစုံကအမှဆိုရွှေပစုံကပစ္စည်းတွေတင်ပြီးရောင်းမယ်စသဖြင့်ပေါ့နော်ရွှေပစုံတွေကနေပြီးပစ္စည်းတွေဝယ်ပြီးသူတို့မှရှိတဲ့ရွှေပစုံဆိုင်ရာပစ္စည်းတွေကျွန်တော်ဝယ်ပြီးတော့ဒီမှာတင်ပြီးရောင်းမယ်အလုပ်ဖြစ်လာရင်သူတို့ဒီမှာကျွန်တော်တို့ discount သွားတောင်းလို့ရတယ်ဗျာကျွန်တော်အဲ့လိုမလားနော်စသဖြင့်ပေါ့နော်အဲ့လိုမျိုး business ကျွန်တော်တို့လုပ်ကြရအောင် okay အဲ့ဒီအတွက်ကျွန်တော်တို့အခု assignment ကိုကျွန်တော် online assignment ကိုသွားမယ်နော်ဆိုတော့ကျွန်တော်အဲ့ဒီကြတော့ကျွန်တော်တို့ကအခု assignment လုပ်ဖို့ရတဲ့စာပြီး prepare လုပ်ကြည့်မယ်ဒီမှာကျွန်တော်မှာ
ဒီဟာ create လုပ်ပြီးပြီဆိုရင်တော့ကျွန်တော်တို့ကကြိုက်တဲ့စီကိုရွှေ့လို့ရပါတယ်နော်ကျွန်တော်မှာ a few hosting တွေကျွန်တော်ရွေးထားတာရှိတယ်အမှန်ဒီ business model ကိုအရင်တော့ကကျွန်တော်ဗမာယူမှာရှိတဲ့ကလေးတွေနော်ဗမာယူမှာရှိတဲ့ကလေးတွေသူတို့အတွက်လုပ်ပြီးပဲဆိုရင်လုပ်ဘူးတယ်လုံရင်းနဲ့နောက်ပိုင်းကျတော့တဝက်တစ်ပြက်မှာကျွန်တော်ရက်သွားတယ်နော်အဲကြတော့အဲ့ဒီကောင်ကိုကျွန်တော်တို့အဲ့ဒီမှာကျွန်တော် domain တစ်ခုကျွန်တော်ဝယ်ထားတာရှိတယ်နော်အဲ့ဒီမှာအခုကျွန်တော်တို့လုပ်နေတာတွေကအခု offline မှာလုပ်နေတာနော် offline မှာလုပ်ဒါကိုကျွန်တော် online မှာဘယ်လိုလုပ်မလဲဆိုတာကျွန်တော်တို့ကနေပြီးတော့ online website တခုတကယ်တမ်း online website တခုပြောလို့အခုတော့ market ဆိုရတော့ online လုပ်နေပြီနော်တကယ်တမ်း online လုပ်နေအဲကြောင့်ကျွန်တော် online website တခုဘယ်လိုလုပ်မလဲဆိုတာကျွန်တော်ကြည့်အောင်အဲကြောင့်ကျွန်တော်တို့ online website တခုဆိုလို့ရှိရင် online website တခုလုပ်ဖို့ရတယ်ဆိုရင်ကျွန်တော်တို့ကdomain name ကျွန်တော်တို့မှာ domain name တခုရှိဖို့လိုတယ်နော် domain name ကကျွန်တော်တို့လိုချင်တဲ့ domain တခုကိုကျွန်တော်တို့ရဲ့ business domain ကိုကျွန်တော်တို့ register လုပ်ဖို့လိုတယ်နော်အဲဒီ register လုပ်ဖို့ရတော့ကကျွန်တော်တို့ကပတ်စံပေးရတယ် domain name registration fee ကျွန်တော်တို့ yearly subscription fee ကျွန်တော်တို့ကနေပတ်စံပေးရတယ်အဲဒီ domain ကိုကျွန်တော်တို့ subscribe လုပ်ဖို့လိုတယ်နော် domain registration site တွေရှိတယ်အဲဒီ domain ကိုကျွန်တော်တို့နေပြီး domain name ဝယ်ဖို့လိုတယ်ဥပမာ domain name ဆိုတာအားလုံးသိတယ်နော်ဥပမာဆိုကြတော့www.yahoo.com လို့ဥပမာဆို www.google.com လို့နော်www.facebook.com လို့ဥပမာကျွန်တော်တို့ရဲ့website ဆိုလို့ရှိရင် www. ဥပမာဆိုကြပါစို့ကျွန်တော်နာမည်ပြတာကျွန်တော်မှာအခုလောဆယ်ဟွာရှိတယ်ဈေးချိုတယ်ဈေးဒီကြမှာကြည့်ZECHYO ဈေးချိုတော်လားဈေးချို .com ဆိုပြီးကျွန်တော်တို့ registration domain ဝယ်ထားပြီးသားရှိတယ်အဲ့ကြကျွန်တော်အဲ့ domain မှာကျွန်တော်တို့ခုသွားပြီးကျွန်တော်အလုပ်လုပ်ကြနော်အဲ့ domain မှာသွားပြီးအလုပ်လုပ်ကြအဲ့ကြတော့ကျွန်တော်တို့ကနောက်ပြီးကြလို့ရှိရင်ဒါ domain ဒါas a knowledge နဲ့ domain ဆိုတာဘာလဲဆိုတော့ကျွန်တော်တို့ရဲ့အခုကျွန်တော်ရွေးလိုက်တဲ့နာမည်ဆိုပေါ့နော်ဒီနာမည်ကို internet ပေါ်မှာနော်ကျွန်တော်တို့ဒီဒါကို reserve လုပ်ထားပါတယ်ဆိုပြီးသူတို့ကနေပြီးတော့သိမ်းထားတယ်ဒါဆိုရင် channel လူသုံးလို့မရတော့ဒါဒီကျွန်တော်တို့က unique ဖြစ်နော်ဒါဒီကျွန်တော်တို့ reserve လုပ်ထားပါတယ်ဆိုကျွန်တော်တို့အတွက်နော် reserve လုပ်ပေးတာဒါဆိုရင် domain registration လို့ပေါ့နောက်ပြီးကြလို့ရှိရင်သူတို့ကဘာလုပ်ပေးလဲဆိုတော့ဒီဟာရဲ့နောက်မှာကျွန်တော်တို့ကပထမဦးဆုံးသင်နေတာမှတ်မိလားမသိဘူး။နောက်ဒီမှာ physical address တွေရှိတယ် IP address တွေရှိတယ်ဆိုကြပါစို့ 152.151.121.121.3.4 စသဖြင့်နော်ဒီIP address တွေရှိတယ်အဲ့ကြတော့ဒီ domain name registration ကျွန်တော်တို့က domain name registration ကိုလုပ်လိုက်တယ်ဆိုလို့ရှိရင်တော့ဘာလဲဆိုတော့ကျွန်တော်နော် reserve the domain name in internet နော်ကျွန်တော်တို့အတွက်ဒီ domain name ကိုသူကနေပြီးတော့ reserve လုပ်ပြီးပေးလိုက်နော် reserve လုပ်ပြီးပေးလိုက်မယ်နော် reserve the domain name in internet ပေါ်မှာ reserve လုပ်ပေးလိုက်မယ်နောက်ပြီးကြလို့ရှိရင်နော်သူတို့မှာဟိုလို့ခေါ်တယ်ဒီထားပါတော့ရှုပ်လိုက်မယ်reserve လုပ်ပြီးလို့ရှိရင်ဘာလုပ်ပြီးလဲဆိုတော့ကျွန်တော် map the domain name with IP address နော်အဲ့ဒီ domain name ကိုသူကနေပြီးတော့ဒီ IP address ဒီကျွန်တော်တို့ internet ပေါ်မှာဒီ URL နေရာမှာ www.zecho.com လို့နှိပ်လိုက်တယ်ဆိုလို့ရှိရင်ဒီ IP address ဒီ physical IP address ကိုသွားပါဆိုပြီးတော့နောက်သူတို့ကနေပြီးတော့ route လုပ်ပေးတယ်ပေါ့ဗျာ link လုပ်ပေးတယ်နော်အဲ့ဒါကိုကျွန်တော် map the domain name with IP address အဲ့ဒီတောင်းတစ်ခုကိုသူကလုပ်ပြီးတယ်နော်ဒါက domain name registration နဲ့ပတ်သက်တယ်ဒါကျွန်တော်တို့က online လုပ်မယ်ဆိုလို့ရှိရင် online address တခုနော် online domain online website တခု create လုပ်မယ်ဆိုရင်တော့ပထမဆုံးကျွန်တော် domain name တခုရအောင်လုပ်ရမယ်
ရအောင်လုပ်ပြီးလို့ရှိရင်အဲ့ဒီ domain name ရဲ့ file တွေကိုဘယ်မှာသိမ်းထားမလဲเนาะသိမ်းထားစရာနေရာတစ်ခုလည်းလိုတယ်အဲ့ဒါကိုတော့ကျွန်တော်တို့က website hosting เนาะကျွန်တော်တို့ရဲ့ file တွေကိုเนาะတနေရာမှာသိမ်းထားဖို့လိုတယ်เนาะအဲ့ဒီသိမ်းပေးထားတဲ့ service ကိုတော့ website hosting လို့ခေါ်တယ်အဲ့ဒါလည်းကျွန်တော်တို့ကလိုတယ်เนาะဒါကြောင့်မလို့ကျွန်တော်တို့ကwebsite ကိုစပြီး run မယ်ဆိုရင် domain name registration လိုတယ်တော့ကျွန်တော်တို့ file တွေကိုသိမ်းပေးထားမယ်တော့ service တခုလိုတယ်ဒါကိုတော့ website hosting လို့ခေါ်တယ်เนาะအခုလောလောဆယ်ကျွန်တော်ကhostgator.com မှာကျွန်တော်ရဲ့ domain တွေကိုကျွန်တော်လောလောဆယ်သိမ်းထားတယ်ဘာကြောင့်လဲဆိုတော့သူက Wordpress လုပ်ဖို့ရအတွက်သူကအဓိကခုနကဒီဆရာเนาะဒီဆရာကသူ့ရဲ့အစမှာအဲ့ဒီ hostgator နဲ့ sample ပြထားတယ်။နောက်စမ်းကြည့်တော့လဲ hostgator တော်တော်လေးကောင်းပါလေ။နော်တော်တော်ကောင်းတယ်။နော်မဆိုးဘူးအသုံးလည်းတော်တော်များကြတယ်အသုံးတော်တော်လေးကောင်းတယ်။ဒါကြောင့်ကျွန်တော်အဲ့ဒီ hostgator ကိုသုံးထားတယ်နော် hostgator ကိုသုံးထားတယ်။အဲ့ဒီ hostgator ဆိုတဲ့ဒါကကျွန်တော်တို့ကdomain name registration and website hosting website hosting service provider နော် service provider နော် hostgator.com နော် hostgator.com နော်ဒီကောင်ကိုကျွန်တော်သုံးထားတယ်ပြီးကြလို့ရှိရင်ကျွန်တော်တို့ဝင်ကြည့်မယ်နော်ဘုဒ္ဓတပြည့်ပေါ့နော် hash ဆိုတော့သုံးလို့မရဘူးဘာလို့လဲဆိုတော့တကယ် site ကြီးဆိုတော့ကျွန်တော်တို့က hash ဆိုလို့မရဘူးကျွန်တော်တို့design တွေ website design တွေကို hash ဆိုလို့ရတယ်သို့တော့ဒီ registration တွေကိုတော့ hash ဆိုလို့မရနော်အဲ့ကျွန်တော် hostgator ကိုကျွန်တော်သုံးထားတယ်။နောက်အဲ့ဒါကိုဘယ်လိုလုပ်ရသလဲဆိုတော့ကျွန်တော်ကြည့်လို့ရတယ်နော်။အဲ့ကြတော့အခုဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီ hostgator မှာကျွန်တော်တို့ဒီကောင်ကိုဒီလိုမျိုး website ဘယ်လိုဝယ်သလဲဆိုတာကိုเนาะကျွန်တော်တို့ဒီမှာသူ့ရဲ့ဟိုမှာเนาะဒီကျွန်တော်တို့ reference ဒီ video ဒီလာမောရဲ့ video မှာကျွန်တော်ကြည့်လို့ရတယ်နော်အဲ့ဒါကြည့်ရင်အချိန်လေးတော့နည်းနည်းကုန်သွားပြီခု10နာရီထိုးနေပြီဆိုတော့ကြတော့okay လေအဲ့ဒါဆိုရင်ကျွန်တော်အဲ့ဒါကိုအရင်ကြည့်လိုက်တာပေါ့နော်အဲ့ဒါကိုအရင်ကြည့်လိုက်တော့အဲ့ဒါလည်းဘူးတက်ပြီးကြည့်လို့ရကြည့်ဖို့လိုတယ်ပေါ့နော်သိထားဖို့လိုတယ်ချိန်နေဒီလိုရှိစာသင်နေ My father-in-law started to get into pocket watches, and I told him that he should start an online store. So we got his domain name, thepocketwatchguy.com, set up a WordPress e-commerce website for him, and now he sells pocket watches full-time. I'm going to show you how to do the same thing using WordPress, which is the most popular way in the entire world to make a website. And we're going to be doing it all step-by-step with no steps skipped. Hi, I'm Tyler. Yeah, အခုဗီဒီယိုတန်ကြားရလားဗျာကြားရတယ်နော်ကြားပါတယ်ဆရာကြားပါတယ် okay ဟုတ်ပြီ okay And in order to make a website, it's just 4 simple steps. For the setup part of your website, we're going to be doing things like getting your website name, like yourwebsite.com, and also installing WordPress, which is super simple. Then we're going to be done with setup, and next we're going to organize your website. In this section, we're going to be doing things like logging into your website, cleaning up your website by deleting pages and posts, and we're also going to update your website if it needs to be updated. Then we're going to be done with the organized part, and we're going to design your website. We're going to do things like install a theme. There are hundreds of different themes that you can choose from as a starting point. Then we're going to design your homepage. You can literally make your homepage look like any page on the internet. It literally can be anything, and you can change each and everything on your website. We're also going to make your website mobile friendly because a lot of your traffic, more than half of it, is going to be coming from mobile devices like people's phones. So it's super important that it works on all devices. After that, we're going to learn about something called blocks that's going to save you tons of time. Blocks allow you to import pre-made sections of your website, and you can mix and match different blocks to make millions of different combinations, and it really saves you hours and hours of time developing your website, so you don't have to make everything from scratch. After that, we're going to set up a contact form so that people can easily contact you.
Then we're going to learn another trick that's going to save you so much time. We're going to learn how to import entire page templates into your website. This is going to allow you to take entire pages from different templates and put them on your website. This again is going to save you hours and hours and hours of time, so you don't have to reinvent the wheel. After that, we're going to learn how to create pages on your website so that you can add any additional pages that you need. Then, if you don't already have one, we're going to learn how to create a logo and how to insert it into your website. Then we'll be done with the design part of your website, and the next thing that we need to do is manage your website. This is the part where we're going to learn how to add products to our website and how to put those products in different categories, like if you have a men's category or a women's category. Then I'll show you how to add a variable product. What if you want a product that has different options like small or large, or different colors like blue or green? Once we do that, I'm going to go over virtual and downloadable products and affiliate products. These are all different ways of selling on your website. Once we do that, I'm going to the whole course ကိုသူကနေပြီးတော့ဘာတွေလုပ်မလဲဆိုတာပြောပြနေတာပေါ့နော်ကျွန်တော်တို့visual design ဘက်ကတော့ကျွန်တော်တော်တော်များများလုပ်ပြီးသားခုနကလို blog ထည့်တာတို့နော် contact form ထည့်တာတို့ page အသစ်တစ်ခု create လုပ်တာတို့အပေါ်မှာရှိတဲ့ပုံတွေတို့စာတွေတို့နော် pages တွေကို customize လုပ်တာတို့ကျွန်တော်ပြီးသွားပြီပေါ့နော်အဲ့ဒါကိုကျွန်တော် assignment လုပ် I'm going to show you how to do shipping, and then we're going to set up payment. So what is your website name and hosting? Your website name and hosting are the only thing that costs money, and it's super easy to understand. Your website name is basically yourwebsite.com or yourbusiness.com, and Google's website name is google.com, and Apple's website name is apple.com. So that's your website name. You need something to type in order for someone to go to your website. Hosting is a little bit different. Hosting is a place that stores all of the information. So if you had a website name and no hosting, then we'd be able to type in your website name right here, but the website would come up blank because there's no place to store all of your text, images, and files. But if we had a website name and hosting, then we would see all of our text and images and files and everything like that. So it's super important to have hosting because without it, your website would come up blank. So this right here is basically what hosting is. It's a computer that's on 24/7 that holds all of your images and all of your text, and it puts those images on your website. And then those images can be displayed on your website and the text can be displayed on your website. Let's see a really quick example. Let's say someone types in the website google.com. So right here, they type in google.com. That's where they want to go. Then that request gets sent to this computer, this hosting computer right here. And then this hosting computer that's storing all of the text and images sends all of that information back to their computer. And we can see that website get transferred back. So it travels from this computer all the way back to their computer right here. And then we can see the Google website. So your website name costs about $15 per year, and that's before discounts. I'll show you how to get a discount in just a second. And hosting costs about $10 per month, again, before discounts. But in total, with all of the discounts and everything else, it costs about $30 for the entire year. And I think that's a really good deal to have your website spread across the entire world, operating 24/7, 365. And again, that's the only thing that you need to pay for. There are no extra costs for your website. All right, so let's get your website name and hosting. So all we got to do is open up a browser. So you open hostgator.com, that's hostgator.com, and press enter. I do get a commission for recommending HostGator, so thank you so much. And I've been using HostGator myself for 17 years now, and I've been recommending them on YouTube for 11 years now. I can't believe it's been that long. I really like them because they have super great prices, and they have 24/7, 365 live chat, phone. ဒီ host data တခုကောင်းတာအဲ့ဒီသူရဲ့ support ကအရန်ကောင်းတယ်ဗျအဲ့ဒီ live chat ကတခုလိုချင်တယ်တခုပြဿနာတက်တယ်ဆိုရင် live chat ကိုတော့လိုက်လို့ရှိရင်တော့ very helpful very active and very helpful အဲ့ live chat ကတော်တော်ကိုကောင်းတယ်ကျွန်တော်သုံးတာလေ and email support, but there are thousands and thousands of hosting companies, and obviously I haven't tried all of them. So if your hosting company is different, this tutorial might be a little bit different, but you should be able to follow along just fine. So we can just scroll down and see everything that they have to offer. And there's all these different options right here, like hosting, pro hosting, essentials, domains, and resources. You would think that we would ဒီမှာကျွန်တော်တို့ကကိုယ့်ရဲ့ဒီ site ဒီကျွန်တော်တို့စကားစားဆိုလို့ရှိရင်ကျွန်တော်တို့ကတာမန်ကျွန်တော်ဈေးချိုချိုနဲ့เนาะဒီမှာဆိုလို့ရှိရင်
ဘာနှစ်ချက်85ပြားနဲ့ကျွန်တော်တို့နေပြီးတော့စလိုက်လို့ရတယ် website hosting နော်နောက်ပိုင်းကျတော့တကယ်လို့ကိုယ့်ရဲ့ website က space တွေပို့ပြီးလိုလာတယ် speed တွေပို့ပြီးလိုလာတယ်ဆိုတော့ကျွန်တော် professional hosting တွေနော် essential professional hosting ကိုကျွန်တော် move လုပ်အောင်နော် move လုပ်ရင်တော့ဈေးပိုကြီးတယ်နော်အဲ့ဒီကနေပြီးတော့ကိုယ့်ရဲ့ business ကဟာအရင် grow ဖြစ်လာပြီတကယ်တမ်းအလုပ်ဖြစ်လာပြီကိုယ်ကပိုက်ဆံနေလေဒီကိုယ့်ရဲ့ website ကိုကနေပြီးတော့တကယ်တမ်းလဲ revenue generate လုပ်လို့ရပြီဆိုလို့ရှိရင်ကျွန်တော်တို့က budget ပေါ်မှာမူတည်ပြီးတော့တစ်လကိုဒီ hosting အတွက်ကျွန်တော်တို့ကတစ်လကို100သုံးနိုင်ပြီ200သုံးနိုင်ပြီစသဖြင့်ကို budget ပေါ်မှာမူတည်ပြီးတော့ dedicated hosting ဒါကိုယ့်အတွက်ကွန်ပျူတာသီးသန့်တစ်လုံးပေါ့ဗျာ server သီးသန့်တစ်လုံးသီးသန့်ထားတဲ့ hosting မျိုးဒါမျိုးသူကနေပြီးတော့အဆင့်ဆင့်ကျွန်တော်တို့က grow လုပ်သွားလို့ရတယ်နော်အခုစချင်းမှာ 2.75 per month နဲ့ကျွန်တော်တို့သွားလို့ရတယ် You would want the pro hosting, but in order to save the most amount of money, let's just go with the hosting because you can always upgrade later. We have these 3 different options here, WordPress hosting, website builder, and shared hosting. You would think that you would use WordPress hosting because we're making a WordPress site, but actually we can install WordPress on the shared hosting and it costs a lot less. Plus, again, we can always upgrade later. Once we do that, we can scroll down and we see that it says $275 a month. That's a super great deal, but if we go up here and type in unlock, UNLOCK, and press enter, we can see that we got the biggest discount unlocked. And if we scroll down, we can see that it is now $257 a month. So we're saving a bunch of money right there. We have 3 different plans, the hatchling plan, the baby plan, and the business plan. We don't need ကျွန်တော်တို့ကကိုယ့်ရဲ့ကိုယ့်ရဲ့ပေါ်မှာမူတည်ပြီးတော့ hatchling plan ဆိုလို့ရှိရင်ဈေးချိုးတာပေါ့ဈေးချိုးဆုံးပေါ့ဗျာအဲ့ဒီကနေ baby plan ဆိုလို့ရှိရင်3.25 per month business plan ဆိုရင် 3.75 per month တိတ်တော့ဈေးမကြည့်ပါဘူးเนาะတိတ်တော့ဈေးမကြည့်ပါဘူးတကြကြော်လောက်ပဲဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီမှာ website တွေเนาะဒီ host ကိုလုပ်ထားရင်ကိုက website တွေအများကြီးကိုယ့်ရဲ့ website တွေအများကြီး host လုပ်လို့ရတယ် unlimited website เนาะ email ဒီမှာဆိုရင် email တွေတကယ်တမ်း on သွားမယ်WordPress တွေကို install လုပ်လို့ရတယ်ဒါကကျွန်တော် plan 3ခုစလုံးမှာရှိတယ် email တွေပါမယ်နောက် bandwidth က unmeter bandwidth ကိုကြိုက်တဲ့လောက်သုံးလို့ရတယ်เนาะtraffic ဘယ်လောက်များသုံးလို့ရတယ်ပေါ့သို့တော့လေ bandwidth ကဒီတကယ်တမ်းတော့သူကကြီးလာလေပို့ပြီးကောင်းလာလေဈေးကြီးလာလေပို့ပြီးကောင်းလာလေပဲเนาะနောက် SSL certificate ဆိုတာ secure certificate เนาะ secure certificate ဒါသူအကုန်လုံးမှာပါတယ်ဒီမှာဆိုလို့ရှိရင် free dedicated IP ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ IP ကကိုယ့်ရဲ့သီးသန့် address ရပြီဆိုတဲ့အတွက်ဒီကောင်ပို့ပြီးမြန်လာတာသိတာเนาะeverything with the business plan because it's just way too much stuff. So it really is between the hatchling plan and the baby plan. The difference is the baby plan offers unlimited websites. So you can have like yourwebsite.com. ဒီမှာတစ်ခုกว่าလား hatchling ဆိုလို့ရှိရင် single website တစ်ခုပဲ host လုပ်လို့ရတယ် host ဆိုတာနေရာကြီးဝယ်လိုက်တာပေါ့ဗျာနေရာကြီးဝယ်လိုက်အဲ့ထဲမှာ website တစ်ခုပဲ host လုပ်လို့ရတယ်ဒီကောင်က single website အဲ့လိုမဟုတ်ဘဲအများကြီးwebsite တွေအများကြီးကိုစိတ်ကူးပေါ်သလိုကို website တွေအများကြီးလုပ်ချင်တယ်ဆိုရင် unlimited website ကိုသွားလို့ရတယ်ဒီ plan ကိုသွားလို့ရတယ်နော်ဒါကဒီ plan နဲ့ဒီ plan ရဲ့အဓိကကွာခြားချက်ပဲနော်ဒီ plan နဲ့ဒီ plan နဲ့အဓိကကွာခြားချက်ကကြတော့ဒီမှာ free dedicated IP နော် free dedicated IP ဒီကောင်ပို့ပြီးတော့မြန်တယ်ပို့ပြီးတော့ကောင်းတယ်ဘာလို့ဆိုတော့ကိုယ့်ရဲ့ resource ကိုသူကနေပြီးတော့ share လုပ်เสียမလို့နော်ဒီ IP ကို share လုပ်เสียမလို့အဲ့ပို့ပြီးမြန်တယ်ပေါ့ website.org, a friend's website.com. You can have as many domain names as you want on your single hosting package. Where the hatching plan, you can only have one domain name. So a single website like yourwebsite.com. But again, you can always upgrade later if you decide that you want another website. You would only use the baby plan if you definitely want to launch 2 websites right now at the same time. So under the hatchling plan, we can just click buy now. So now it's going to ask us to check out and register our domain name. And we can either register a new domain or we can say I already own a domain. So maybe you bought your domain name from GoDaddy.com and you already have a domain. You would choose I already own this domain and you'd fill it out right here. But today I'm registering a new domain, so I'm just going to click register a new domain. Then I'm going to enter it in right here. And now we can choose the ending or the extension of your domain name.
We can choose .com, .online, .site, .store, .website, or you can choose .org if you're a nonprofit. The most popular is the .com, so I would recommend going with that if you can, unless the name that you really want is taken. Next, it's နော်ဒါဆိုရင်ကျွန်တော်တို့ကအခု website အသစ်တစ်ခုစမယ်ဆိုလို့ရှိရင်တော့ register new domain တစ်ခု register လုပ်ရမယ်နော် hostgator ကိုသွားမယ်ခုနကသူပြခဲ့တယ် hostgator သွားပြီးတော့ဒီမှာကျွန်တော်တို့ကဟိုမှာကျွန်တော်တို့ရဲ့ website နာမည်ဥမာ zecho.com ဒီကောင်ကို input လုပ်တယ်နော် input လုပ်ပြီးဝယ်ရမယ် It's going to ask us if we want to purchase the additional endings of the website, like the .club or the .site. And in my opinion, you don't need any of them. I don't think someone's going to go and try to copy your business or anything like that. I think it's a waste of money, so I don't think we need to add any of those to our shopping cart. Next is domain privacy protection. What is domain privacy protection? Well, basically, when you register a new domain name, people can look up your name and address and phone number and see who this website belongs to. And sometimes it can be a little bit annoying, but you'll get some spam text or spam calls telling you that they're going to rank you higher in Google or whatever BS they're trying to sell you. But it also might be worth it to save $15 a year and just deal with a couple of calls. So I'm going to uncheck it in the spirit of saving the most amount of money, but just know you might get a couple of spam calls or spam emails. All right, so we're going to choose our hosting plan, and for our package type, we already chose Hatchling. Unless you have multiple domain names, then you choose Baby. And for the billing cycle, this is where a little bit of strategy comes into play because the discount only gets applied one time. So if you go with 1 month, the discount will get applied just for that month. And if you go for 36 months, the discount will get applied for that entire 36 months. I think the best strategy for saving the most amount of money in the long run and spending the least upfront is actually the 12-month plan. I think that strikes the best balance between everything. So next, it's going to ask us to create our HostGator account. So I'm just going to enter in my email address, confirm my email address, enter in the password, and put in a security PIN. Then it wants you to enter in your billing information like first name, last name, phone number, address, country, city, state. I'm actually in California. And zip code. All right. Then you can pay by credit card or PayPal. I'm just going to ဒီမှာကျွန်တော်တို့တကယ်တမ်းပဲချမ်းပေးရတော့မယ်ကိုယ့်ရဲ့နော်ကိုယ့်ရဲ့ credit card information ကိုကျွန်တော်တို့ input လုပ်ဖို့လိုတယ် choose credit card and put in my credit card number. Don't worry, that's not my real number. And then it's going to ask us if we want additional services. So first is SSL. Do we want SSL? That makes this little lock up here on our website, showing that our website is secure. It's super important to have. However, your website already comes with SSL. This is just advanced SSL. So we don't need this one. We can leave this unchecked and save $40 a year. And your website is still going to have that lock. Site lock essentials. Do we want to secure our website for $36 a year? The great thing about WordPress is that we can download something called a plugin that has security features that will allow us to save all of this money, which is going to allow us to uncheck this and just move on. Next, professional email. I do like the Google email suite, but your website already comes with more basic email, so you don't need to do it. This might be something that you consider in the future, but I don't think that you need it. You'll still have your name at yourwebsite.com as an option for email. Site backup. Do we want to spend $24 a year backing up your website? And I think the answer is no, because again, you can download something called a plugin with WordPress, and that's going to allow you to back up your website for free. Do we want to improve your search rankings? I'm not sure what they would even do to do that, and that costs $36 a year. But again, we can download something called a plugin that will improve our search rankings for us, and we can save that money. Next, we're going to enter in the coupon code. Make sure it says unlock. That's the best coupon code, and click validate. It should already be there, so we're good. So let's review our order. We have 24/7, 365 live chat, email support, instant account activation, our money back guarantee for 30 days, and our domain registration for 1 year. We have the shared Hatchling plan for 12 months or whatever you chose, and it comes out to about $30. Sometimes it fluctuates. It could be anywhere from $30 to $40, but I think that's a super good deal to have your website spread across the entire internet. Next, we can say I have read and agree to the terms of service and click checkout now. So congratulations, you've actually done the hardest part, which is just decide that you actually want a website. The next thing that we're going to do is click on install WordPress. So if you see install WordPress anywhere, just click on it.
Then we can see this page right here. And all we have to do is scroll down and click install now. We want to keep this as it is with the HTTPS. Then we want to find our website name right here. You'll probably only have one website name. And we want to leave this blank because if we put something in there, then it's going to install WordPress on yourwebsite.com/something instead of just your main website.com. You also want to leave this as default. And for site name, you can put in your website name. That's probably the same thing as your business name. And for site description, this is what describes your website. So if you were a plumber from Los Angeles, you would put Los Angeles plumber. If you did marketing and SEO, maybe you'd put marketing and SEO right here. This is what's going to show up in the search engines, so it's pretty important. But don't worry about it. We're going to learn how to also change this later. So just put whatever you can think of right now, and we'll be able to change it later. Then for the admin username, I like to put in my name. And for the password, let me hide that real quick and just put in whatever password that you can remember. This is going to be used to log into your website. So you have to write this down or remember it somehow. Then what you want to do is put in your email address right here. And now we can scroll down and we want to make sure the language is English, even if your language isn't English. And that's because this tutorial all is going to be in English. And I don't want you to get confused. We can always change this later. We don't need any of those plugins, so we're going to skip that. We definitely don't need any of these themes right here, so we're going to skip that. Then we're going to click on Install Now. Right now, WordPress is installing. It used to be super difficult to do this, but now it's super, super easy. So I'm just going to speed this up a little bit, but it should take between 1 and 2 minutes for it to complete. All right, congratulations, it installed successfully. But has it really installed successfully? We can go ahead and click on it. And we can see that the website doesn't work. The website can't be reached. And that's because it takes anywhere usually from 1 to 2 hours for your website to work. Sometimes, but it's rare, it can take 24 hours, but usually it works within about 1 hour. So I'm just going to exit out of there and I'm going to take a break right now. I'm going to go for a little walk. And when I come back, it's probably going to work. All right, so I'm back from my break. Let's go ahead and see if it worked. And we click on it and we can see that we have a website right here. ဒါဆိုရင်ကျွန်တော်တို့က registration ပြီးသွားပြီ domain name registration ပြီးသွားပြီ hosting ပြီးသွားပြီနောက်ပြီးကြလို့ရှိရင် WordPress အဲ့ site မှာ WordPress install လုပ်ပြီးသွားပြီဒါဆိုရင်အခုကျွန်တော်တို့ရောက်တဲ့နေရာကိုရောက်သွားပြီပေါ့နော် WordPress ကိုစပြီးတော့ create လုပ်ရသွားပြီနောက်အဲ့ကြောင့်ဒီ video လေးကိုကျွန်တော် link ပေးထားပါတယ်ဟိုအရင်ပထမဦးဆုံးထပ်ပြီးပေးပါမယ်ဒီအပိုင်းလေးကိုထပ်ပြီးတော့ကြည့်ကြပါတော့နော်ကြည့်ပြီးလို့ရှိရင်ကျွန်တော်တို့နောက်တစ်ပတ်အခုလာမယ့်ကြာသပတေးနေ့ကြာလို့ရှိရင်ကျွန်တော်တို့ project စပြီးတော့ assignment စလုပ်ဖို့ရအတွက်ကျွန်တော်စပြီး plan လုပ်ကြမယ်နော်ကလေးတော့ဒီလောက်ပဲကျွန်တော်တို့ရပ်ပါမယ်မေးစရာပြောစရာရှိပါသေးလားဆရာခုနကလုပ်ခဲ့တဲ့ဟာလေးဗီဒီယိုဖိုင်လေးပို့ပြပါမယ် Okay ပို့ပေးလိုက်မယ်နော်ဟုတ်ကဲ့ contact us ရဲ့ page ဟုတ်ပြီကျွန်တော်ပို့ပေးလိုက်မယ်နော်ဟုတ်ကဲ့